ဒီမှာပြည်တောင်ဘက်အဆုံဆုံးကော့တောင်မြို့ဝီဒိုရီယာအငူကနေစတင်ပြီးရန်ကုန်မြို့အထိမိုင်150ခီကိုဝှီးချရထားတွေနဲ့သွားလာမဲ့ရဲချဲရေးတွဲလက်များဝှီးချရထားအစီအစဉ်ကိုမတန်ဆွမ်းအဖွဲ့ကစတင်ဆောင်ရွက်ခဲ့ပါတယ်။အဲဒီမတန်ဆွမ်းအဖွဲ့ဟာမြန်မာပြည်တောင်ဘက်အဆုံဆုံးကော့တောင်မြို့ရှိဝီဒိုရီယာအငူမှမလ19ရက်နေ့ကစတင်ထွက်ခွာလာခဲ့ပြီးကော့တောင်ဖုတ်ပြင်တင်းသားရီမြို့တွေကိုဖြတ်တန်းကဘေးမြို့သို့မလ21ရက်နေ့ကရောက်ရှိခဲ့ပါတယ်။အားလုံးပေါင်း26ရက်ကြာမဲ့ခီးစဉ်မှာဝင်မဲ့မြို့ပေါင်းက22မြို့ရှိတယ်လို့မြန်မာနိုင်ငံခရစ်ယာန်မျက်မမြင်များမိသဟာယအထွေထွေအတွင်းမှုတိတ်ခါတော်ရဆရာဦးသိန်းတွင်ကအခုလိုပြောပါတယ်။ဒီကြိုင်းနဲ့ပတ်သက်တဲ့အစီအစဉ်တော့အားရှိတဲ့ဖြစ်မှာဒီဦးချက်ရထားနယ်ကတော့ခီးရှင်ရင်းသွားတဲ့အစီအစဉ်ပေါ့။အဲ့တော့ကဒီတစ်ခေါက်မှာ2018အတွက်ဆွဲတဲ့ဒီကြိုင်းရင်းတွဲလက်များဦးချက်ရထားအစီအစဉ်မှာကော့တောင်မြို့ကနေပြီးတော့ရန်ကုန်မြို့ကိုရောက်တဲ့အထိပိုင်ရှိရငါးတိကိုကျွန်တော်သွားမှာဖြစ်ပါတယ်။အဲ့တော့ဖြတ်သန်းမဲ့ဒီကိုတိုင်းတဲ့ပြည်နယ်တွေကတော့ဒီကျွန်တော်ဒေသကြီးတိုင်းပြည်ရင်မော်မော်ပြည်ကရင်ကရင်ပြည်လို့ရှိရင်ကမုံပြန်ဝင်ပြီးတော့မှပဲခူးတိုင်းနဲ့ရန်ကုန်တိုင်းဒေသကြီးအထိကျွန်တော်သွားမယ်။ရန်ကုန်တိုင်းဒေသကြီးအစိုးရရုံမှာအဆုံးတောင်းဝန်မှာဖြစ်ပါတယ်။အဲ့ဒါကကျွန်တော်သွားမယ်ခီးပေါ့။အဲ့တော့အချင်းအားဖြင့်ဆိုရင်ကျွန်တော်ရန်ဝန်ကြီးစားထွက်တာနေတော့အပြည့်ဆုံးပြီးတဲ့တည်းက26ရက်ကြာတဲ့ခီးဖြစ်ပါတယ်ရေးချေးတွက်လက်များဝီချဲရထားအစီအစဉ်ဆောင်ရွက်ရတဲ့ရည်ရွယ်ချက်၄ချက်ရှိပြီးအပြစ်ခတ်တိုက်ခိုက်မှုတွေရပ်ဆိုင်းသွားဖို့ရေးချေးစပွဲပိုင်းမှာအပြေရှားဖို့လက်နက်ကင်အဖွဲ့စည်းတွေအလုံးခွင့်လွှတ်ကြဖို့ရေးချေးအတွက်ပြည်သူများကြားမှာလူမျိုးမျိုးဘာသာမရွေးအယုတ်အလတ်အမြန်မရွေးရေးချေးစိတ်ဓာတ်စိတ်ဝင်သွားဖို့ဖြစ်တယ်လို့သိရပါဗျ။အဲဒီအခြေအနေကနေရရှိတဲ့ရေးချေးဆန္ဒပြုလက်မှတ်တွေကိုတတိယအကြိမ်ပေလုံညီလာခံကိုပေးပို့သွားမှာဖြစ်ပါတယ်။အဲဒီခီးစဉ်မှာနိုင်ငံကုံဆောင်ရွှေတစိမ့်စုရရှိထားတဲ့မတဆအားကစားသမားတွေနဲ့ခဝဲကြံကမျက်မမြင်အဆိုရှင်တွေပါဝင်ပြီးခီးစဉ်တခြားမှာပြည်သူတွေစီကနေပြီးငြင်းချင်းဆန္ဒပြုလက်မှတ်တွေကိုကောက်ယူခဲ့တယ်လို့သိရပါဗျ။